မင်္ဂလာပါယနေ့သာသနာတော်နှစ်2565ခေါ်စာတက္ကရစ်1383ခုနှစ်ဝါခေါင်လာပြီကျော်၄ရက်ခရစ်နှစ်2021ဩဂုတ်လ26ရက်ကြာသာပတိနေ့နာနယ်ကင်းကာလဖြစ်ပါတယ်ယနေ့ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်ရေတရှိရက်ွက်နန်းတော်လမ်းကျေးဇူးတော်ရှင်တိပိတကရောဆရာတော်ဖရာကြီးတရင်သုံးရင်စီမံအုပ်ချုပ်တော်မူရာမဟာဝိသုဒ္ဓါယုံကျောင်းတိုက်ကြီးအတွင်းမှာအရုံစွမ်းလှရှင်ကတော့အောင်မင်းသူပရိဘောဂတိုက်တာမွေကဥအောင်မင်းထော်တင်တင်မိသားစုတို့ဖြစ်ကြပါတယ်ဥအောင်မင်းထော်တင်တင်မိသားစုတို့ကသားနဲ့သမီးမွေးနေ့ကုသိုလ်တဲ့ဒါလာစဉ်လည်းပဲဒီတခါကြီးအဲမွေးနေ့အဖွာယေစုအဲခုတသားရီသမီးတွေမွေးနေ့စသည်အဲတနေ့ပေါ့နော်အဲရက်ဒီယူထားတဲ့၄-၅ရက်လောက်ယူထားတဲ့မိသားစုတွေပါပဲပရိဘောဂတိုက်မိသားစုဖြစ်ခြင်းကြောင့်ဘုန်းကြီးတို့ကြောင်းဒီပရိဘောဂနဲ့ပတ်သက်တဲ့ဟာတွေလည်းပဲဒါဒီအထောက်ပံ့ပြုနေတဲ့အဲဒကာကြီးတွေမှအီးတွေဖြစ်ကြပါတယ်အဲနေ့စုံကတော့ဖြင့်ဘုန်းကြီးတို့ဤကျောင်းတိုက်ကြီးကိုဒုတိယမြောက်ပဌာနာနာယကဆရာတော်အဖြစ်ဤကျောင်းတိုက်ကြီးကိုစီမံအုပ်ချုပ်တော်မူသွားတဲ့ဒုတိယမြောက်ပဌာနာနာယကဆရာတော်ပဋ္ဌန္တာကုဏ္ဏညပြန်လည်တော်မူတဲ့24နှစ်ပြည့်ဆရာတော်ဘုရားကြီးရဲ့မေတော်ဤတော်ကလမကွယ်လွန်တာ18နှစ်ပြည့်တဲ့နေ့ဖြစ်ပါတယ်ဒီနေ့ဟာဘုန်းကြီးတို့ရဲ့ဥပဇေဆရာဖြစ်တော်မူတဲ့ဒီပဋ္ဌန္တာကုဏ္ဏညရဲ့ဘဝနတန်ဆန်လွန်တာ24နှစ်ပြည့်ဖြစ်ပါတယ်အဲ့ဒီမှာဘုန်းကြီးတို့နှလုံးသားတွေကမြတ်ဆရာဆိုပြီးတော့စာလေးတွေရေးထားတာရှိသလိုဒီအနန္တကျေးဇူးရှင်ဆရာတော်ကြီးများဤဘဝဖြစ်စဉ်နဲ့လမ်းညွန်ဩဝါဒများဒီစာအုပ်လေးနှစ်အုပ်လည်းရှိပါတယ်အဲ့တော့ဒီနေ့ဟာမနေ့ပိုင်းအရာဆိုရင်တော့မွေးနေ့ပေါ့နော်နေ့ကင်းရတော့ဆရာကျေးဇူးဒါကျေးဇူးဆက်ကြတာမူလတုန်းကတော့မေတော်ကြီးတော်ကလမကအဲရှိပြီးတော့အဲဆရာတော်ဘုရားကဘဝနဲ့ထန်ဆန်းလွန်သွားတာဆိုတော့မေတော်ကြီးနဲ့သားသမီးမြေးတွေပေါ့နော်ဒါကအဲ့ဒီနောက်မှာမေတော်ကြီးကလည်းဒီကွယ်လွန်သွားတာပေါ့နော်ကွာတာတော့တွက်ကြည့်ပေါ့ဟိုမှာ24နှစ်ဆရာတော်ကမေတော်ကြီးက16နှစ်ဆိုတော့6နှစ်လောက်တော့ကွာတာပေါ့နော်6နှစ်လောက်ကွာပြီးတော့မှမေတော်ကြီးကကွယ်လွန်သွားတာအဲ့တော့နေကင်းရတော့ဆရာမြတ်ကျေးဇူးဆက်တယ်အဲဒါရီသမီးတွေမြေးတွေနဲ့ဆိုရင်လည်းမိဘကျေးဇူးဆက်တယ်။ဒါပြောလို့ဒါပြောရတာဒီမေတော်ကြီးတော်ကလမရဲ့ဒီသားသမီးတွေထဲမှာဒါပြောရလို့ရှိရင်အခုဆိုဘုန်းကြီးတို့ဓမ္မဤတော်ဆောရှင်တယောက်ပဲကျမ်းမာတော့တယ်။ဓမ္မဤတော်ဆောရှင်ဆိုတာလည်းပဲအသက်က90ကျော်နေပါပြီ။နော်ဆိုတဲ့အခါကျတော့ဒီမောင်နှမရှိတဲ့ထဲမှာကိုကမှ9ယောက်ထဲမှာတယောက်ပဲကျန်တော့တရားမလို့ဒီမေတော်ကြီးတော်ကလမရဲ့ကျေးဇူးဆက်ဆိုရင်တော့မှသာသမီတွေကအခုဓမ္မဟိတ္တဆောရှင်တယောက်ပဲရှိတော့တာသာသမီတွေကဒီဒကာကြီးဥစိန်ပေါ့နော်ဥစိန်ခမီးတော်ဥစိန်မေတော်တော်ကလမတို့ကမွေးတဲ့သာသမီ9ယောက်ဒေါခင်ညွန့်ရဲ့ဒေါဆောရှင်ဒေါဆောရင်ရဲ့တော်သောရှင်ရဲ့ဥတင်မောင်ရဲ့ဥတင်အောင်ရဲ့ဥမြဟန်ရဲ့တော်သောခင်ရဲ့ဒါအောင်နှမ9ယောက်ရှိတာပါဆရာတော်ဗာဒနာကုဏ္ဏညာမွေးဖွားတာက1299ခုနှစ်ဝါကောင်လပြည့်ကျော်2ရက်ဆရာတော်ကပြန်တော်မူတော့လေပဲဝါကောင်လာပြီကျော်ရှေ့ရည်နေမှာပြန်တော်မူတာတက်တော်60ပြည့်ပြီလို့6ရည်မြောက်ပဲရှိသေးတယ်1299ခုဝါကောင်လာပြီကျော်2ရည်နေမွေးဖွားပြီးတော့ပြန်လွန်တဲ့အခါကျတော့1359ခုနှစ်ပြောရလို့ရှိရင်ဝါကောင်လာပြီကျော်ရှေ့ရည်နေပြန်တော်မူတာအဲ့တော့ခုနပြောခဲ့တယ်လို့ပဲမောင်နှမ9ယောက်ထဲကအခုဓမ္မဟိတ္တဆောရှင်တယောက်ပဲရှိတော့တယ်အဲ့ဒါ90ကျော်နေပြီဆိုတော့
တာရီသမီးတွေမြေးတွေကနေပဲအဲဒါကျေးဇူးဆက်ဆောင်ကျေးဇူးဆက်ကုသိုလ်ပြုကြတဲ့သဘောပေါ့နော်အဲ့တော့ဘုန်းကြီးတို့ဆရာသမားရဲ့ကျေးဇူးဒီနေ့စတဲ့အနေအဖြစ်ရောဒီအခုတလောမှာဘုန်းကြီးတို့ဗုဒ္ဓနုသတိအကြောင်းနေလဲပြောနေတာဆိုတော့နှစ်ချိတ်ရှိစုဘုဒ္ဓဝင်လေးကိုနှစ်ချိတ်ရှိစုဘုဒ္ဓဝင်ကိုဒါဘုန်းကြီးတို့တနေ့တနေ့နည်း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 ပူဇော်ပါမယ်အဲမွေးနေ့ရှင်တို့နောက်တချို့ဆိုရည်စုတို့အခုတို့ဆရာမိဘကျေးဇူးဆက်တို့ဒါလေးတွေလည်းနည်းနည်းပါသွားအောင်ပေါ့နှစ်ချိတ်ရှိစုဘုဒ္ဓဝင်ကျောင်းလေးလည်းနည်းနည်းတည်သွားအောင်ပေါ့ဒါရမလို့ဒီနှစ်ချိတ်ရှိစုအောင်တော်မူဖရာဘုဒ္ဓဝင်များဒီနေ့စားပြီးတော့ပူဇော်ပါမယ်နှစ်ချိတ်ရှိစုအောင်တော်မူဖရာဘုဒ္ဓဝင်များဖရာဆိုတာဘုန်းကြီးတို့အားလုံးရဲ့ဆရာလဲဟုတ်တို့မိပါလဲဟုတ်ပါတယ်တထာဒေဝမနုဿာနံဆိုတာဖရာဆိုတာဒေဝနတ်မြမာတွေအားလုံးမနုဿာလူသားတွေအားလုံးမနုဿာလို့ပြောလိုက်လို့ရှိရင်လူပြည်မှာရှိတဲ့လူတွေရောဒိဋ္ဌန်တွေရောအဲပြောရလို့ရှိရင်ဒီပိဒါတွေရောပေါ့တခါတည်းဟန်အရာပြောအောင်မယ်ဆိုရင်ဒါငရဲသူငရဲသားတွေအစီအလဲပြောလို့ရပါတယ်။မြတ်စွာဘုရားရဲ့တရားတော်ကြောင့်အရိယတန်ခါပေါ်လာတဲ့အခါမှာရှင်မောကလန်တို့ကဲ့သို့တခိုးရှိတဲ့ယဟနာရှင်မြတ်ကြီးတွေကငရဲသူငရဲသားတွေလည်းပဲဒါအထောက်ပံ့ပေးခဲ့တာတွေရှိတာ။ဒါကြောင့်မြတ်စွာဘုရားဆိုတာဒေဝမနုဿာနံပြမာနတ်လူသုံးပုံသူတို့ဤကြည်ဖြူကြည်ဖြူဥခိုက်နော်ဥတ္တရာဆရာမြတ်ဖြစ်တယ်တထာရိဝမနုဿာနချမ်းသာရာကြောင့်လမ်းကောင်းညမြဆုံးမတော်မူတတ်ပြီးလူနာပြမသတ္တဝါပေါင်းတွေဆရာမြတ်အစီဖြစ်ကြည့်ဖြစ်တော်မူပါပြီတော့မြတ်စွာဘုရားမြတ်စွာဘုရားဒီလိုမျိုးခုံတော်ရှိပါတယ်နော်ဒါကြောင့်မလို့ဘုန်းကြီးတို့ဒီနေ့တော့နှစ်ချိတ်ရှိစုအောင်တော်မူဖရာဘုဒ္ဓဝင်များဒါလေးပူဇော်ပါမယ်ပူဇော်တဲ့အခါကျတော့ဥစွာပထမဘုန်းကြီးတို့ရဲ့ဒီဆရာတော်ပါရဏကွန်းညာပေါ့နော်ဒါအီကျောင်းတိုက်ကြီးနဲ့ဆက်ဆက်တာလေးတဲ့အဲဘုန်းကြီးတို့နည်းနည်းပြောပါမယ်ဒီကျောင်းတိုက်ကြီးကိုစတင်တည်ဆောင်ခဲ့တာကတော့ဆရာတော်ဒါပါရဏဝါသဝပြီးဝန်သားကတည်ဆောင်ခဲ့တာဖြစ်ပါတယ်ဆရာတော်ပါရဏဝါသဝပြီးဝန်သားဆိုတာလည်းဆရာတော်ပါရဏကွန်းညာရဲ့ဒါပါကြီးပေါ့နော်ပြောရမှာပေါ့ဒါကြောင့်မလို့ဒီဆရာတော်ပါရဏဝါသဝပြီးဝန်သားတည်ထောင်ပြီးတော့ဒုတိယမြောက်ကတော့ဆရာတော်ဗဒနာကွန်ညညာဆရာတော်ဗဒနာကွန်ညညာက1341လောက်ကနေစပြီးတော့ကျောင်းတိုက်စီမံအုပ်ချုပ်ခဲ့တာပေါ့ဘာကြောင့်လဲဆိုတော့ဆရာတော်ဗဒနာဝါသဝပြီးဝန်သားက1320ကနေစပြီးတော့ဒီကျောင်းတိုက်ကြီးကိုဒါစီမံအုပ်ချုပ်လို့လာခဲ့တာဟိုးမူလအစတုန်းကတော့ဒီကျောင်းတိုက်ကအိဆာတရားဆရာတော်ကြီးတပါးနေကျောင်းပါပဲအဲ့ဒီတပားနေကျောင်းကနေပြီးတော့ဆရာတော်ကြီးကတန်တော်စင်းဆရာတော်ဆိုတာမန္တလေးအနောက်ပြန်ပေါ့အဲတန်တော်စင်းဆရာတော်ဘုရားကြီးကိုလှူလိုက်တော့တန်တော်စင်းဆရာတော်ဘုရားကြီးကနေမှဒီဆရာတော်ပတ္တနာဝါသောဘိယွန်သတကြတိယဘိယွန်သဒါနာသာတိရိဘောရဓမ္မစရိယနော်ကြံကြံထက်အကျော်ဆရာတော်ကိုဒါစာသင်တိုက်ဖွင့်ဖို့တာဝန်ပေးခဲ့တာပေါ့နော်ဆိုတော့အစဉ်ဆက်ဒီလက်ကြည့်မယ်ဆိုရင်တော့ဟိုးတန်တော်စင်းဆရာတော်ကြီးကစအဲအိစာတရားဆရာတော်ကြီးကစရမှာပေါ့အိစာတရားဆရာတော်ကြီးက1242ခုနှစ်မှာမွေးတယ်ပြန်တော်မူတော့1338ခုတပေါင်းလာပြီကျော်14ရက်တက်တော်95သိခါဝါတော့85မှာပြန်လုံတော်မူခဲ့တာပေါ့ဒါကဒီတန်တော်စင်းဆရာတော်ကြီးပေါ့တန်တော်စင်းဆရာတော်ကြီးက1240ခုနှစ်မှာမွေးတယ်ဒါအိသာရဆရာတော်ကြီးတဲ့တနှစ်ကြီးတော့1240ခုသရဉ္ဇောလာပြီးကျော်10ရက်ဇာသာပတိနေ့မှာမွေးတယ်ဇန်တော်မူတော့1332သရဉ္ဇောလာဆန်6ရက်ည9:10မိနစ်မှာတတ်တော်97သိခါဝါတော့82ဝါမှာဘဝနဲ့ထန်ဆန်လွန်နေပြောရရင်တော့ယွာနီနာချင်းနေပေါ့ဒီအိစာတရားဆရာတော်ကြီးကအခုတော့လည်းနထိုးကြီးနေပေါ့လေဒီအဲ့ထဲကိုရောက်သွားတာပေါ့အဲတန်တော်အဲဆရာတော်ဗရဏတန်တော်စင်းဆရာတော်ဖရာကြီးကြတော့ချင်းရစာတီပေါ့နော်ချင်းရစာတီပေါ့
ဆိုတော့ယွာနီနာတွေပေါ့နေတာစကားကွဲတာနော်ယွာနီနာတွေအဲ့ဒီကနေမှအစ္စာတရားဆရာတော်ကြီးကနေတန်တော်စင်းဆရာတော်ကြီးလူတန်တော်စင်းဆရာတော်ကြီးကနေမှဘုန်းကြီးတို့ဆရာတော်ဗန္ဒနာဝါသွားပြီးဝန်သားကိုတာဝန်ပေးတော့ဆရာတော်ဗန္ဒနာဝါသွားပြီးဝန်သားက1290ပြည့်နှစ်ပြသူလာပြီးကျော်ရှိရဘုရဟုနေမှာဖွာတာ1340ခုနှစ်တော်တည်လာပြီးကျော်5ရည်နေမှာဘဝနာထဆန်လွန်တာဆိုတော့ဆရာတော်လည်းတက်တော့82နှစ်လောက်နဲ့ဆန်လွန်သွားတာပေါ့နော်80မှာ1300ဆိုတော့နှစ်30ဒီဘက်က42ခုဆိုတော့42နှစ်ပေါင်းလိုက်ရင်တက်တော့82နှစ်မှာအဲ့ဘာတခါဆရာတော်ဝရဏကုဏ္ဏညာက1299ဝါကောင်လာပြီးကျော်2ရည်နေမှာဖွားမြင်နေဆရာတော်က1359ဝါကောင်လာပြီးကျော်4ရည်နေမှာပြန်လွန်နေမှုလေအဲ့ဒါအင်္ဂလိပ်ခုနေကြတော့1999ဩဂုတ်လ26ရက်အဲ့ဒါဒီနေ့က2021ခုနှစ်ဩဂုတ်လဒီရှိလာပိုင်း26ရက်ဆိုတော့ဆရာတော်ကြီးဒုတိယမြောက်ဆရာတော်ပြန်လွန်တော်မူတာဒါ24နှစ်ပြည့်ခဲ့ပြီပေါ့အဲ့တော့ဘုန်းကြီးတို့ရဲ့ចောင်းတိုက်ကြီးကိုဒါဆရာတော်ကြီးဟိုစာသင်တိုက်အနေအားဖြင့်ဆိုရင်တော့နှစ်ပါးပေါ့ဆရာတော်ဒီဖရဏဝါသွားပြီးဝန်သားတီထောင်းနေတပည့်တွေမွေးတယ်ရောဆရာတော်ကြီးအပါအဝင်ဆရာတော်ကြီးရဲ့တပည့်အပေါင်းများစွာထူးထူးချွန်ချွန်တိပိတကဆိုနှစ်ပါးတောင်ထွက်တာဆရာတော်ပါရဏသူမင်္ဂလာလင်္ကာရနဲ့နောက်ပိုင်းတော့ရန်ကုန်တိပိတကမဟာခန္ဓာဆရာတော်ပေါ့။နောက်တိပိတကရောဆရာတော်ဘုရားကြီးပေါ့။အဲ့ဒါတည်းဒီဆရာတော်ဘုရားကြီးပြီးသွားတဲ့အခါကျတော့ဘုန်းကြီးတို့ဒီဆရာတော်ပါရဏကုဏ္ဏညာနဲ့ရောဆရာတော်နဲ့ဥဆောင်ပြီးတော့မှစီမံအုပ်ချုပ်ခဲ့တာပေါ့။အဲ့ဒါ1359ခုနှစ်ဒီဝါကောင်လိုက်ပြီးကျော်ရှိရင်းနေဝါနထံဆန်လွန်တဲ့အချိန်နောက်ပိုင်းကစပြီးတော့ဖြင့်ဒါဘုန်းကြီးတို့ပြောဆရာတော်ဘုရားကြီးကပဲအစီမံအုပ်ချုပ်လို့လာခဲ့တာပေါ့အဲ့တော့ဆရာတော်ဘုရားကြီးတွေဟာအဲဘဝအသက်ခန္ဓာမမြဲတဲ့သဘောတရားအရမျက်နာလွှဲပြီးတော့ဘဝနဲ့အကြောင်းရွှေ့ပြောင်းကြတော့လဲပဲဆရာတော်ဘုရားကြီးတွေရဲ့ဂုဏ်ကျေးဇူးတွေဆရာတော်ဘုရားကြီးတွေရဲ့အဲတည်ထောင်ထားခဲ့တဲ့ဒီပရိယပရိပတ်လုပ်ငန်းစဉ်တွေကတော့အခုချိန်ထိအဲဒါအစမပြတ်လက်ပတ်နေတာပေါ့ဒါကြောင့်ဘုန်းကြီးကတော့အဲ့တုန်းကလည်းရေးပါတယ်ဒီကျွေပေမဲ့ဝေနေစေဆရာတော်ကြီးတွေပါလို့နော်ကျွေပေမဲ့ဝေနေစေဆရာတော်ကြီးတွေပါဘာကြောင့်လဲဆိုရင်ဘဝခန္ဓာအနေအချင်းကျွေသွားကြတော့လည်းပဲအဲဆရာတော်ဘုရားကြီးတွေရဲ့ပါရမီစာခစရိယာတွေရောဆရာတော်ဘုရားကြီးတွေရဲ့တပည့်စင်ဆက်တွေရောပေါ့နော်ဒါကျွေပေမဲ့ဝေနေတယ်ဆိုတာဘဝခန္ဓာကျွေပေမဲ့ဓမ္မเนาะကျင့်စဉ်ဒီပရိယပရိပတ်တွေကတော့ဝေနေပါတယ်ဘုရားယန္တာတွေတောင်မှမလွန်ဆန်နိုင်တဲ့အနိစ္စခန္ဓာရဲ့အလိုတိုင်းဆရာတော်ကြီးတွေဟာလည်းတဘဝတခန္ဓာချုပ်ငိမ့်ပြီးတော့ရုပ်သိမ်းခဲ့ရတယ်ဆရာတော်ကြီးတွေရဲ့ခန္ဓာဟာအနိစ္စသဘောအရာအနိစ္စခန္ဓာတွေရဲ့သဘောအရာချုပ်ငိမ့်ကျွေကြမြေခမိခဘလို့ပင်ပြောက်ွယ်သွားကြတော့လည်းပဲဆရာတော်ဘုရားကြီးတွေရဲ့တန်တန်မှာဖြစ်တည်သွားခဲ့တဲ့ပါရမီစာကစရိယအချင်းမြတ်ဒီရောနောက်သာသနာတော်မြတ်ကြီးရဲ့ပေါ်မှာမိမိတို့ရဲ့ဘဝအသက်ခန္ဓာကိုပေးပြီးတော့မှကျင့်ကြံသွားထုတ်အထုတ်ခဲ့တဲ့အတွက်သာသနာတော်မြတ်ကြီးရဲ့ဒီတန်ပြန်ဘဝထွန်းကားမှုတွေရောနောက်တစ်ခါတပိတန်ခါတက္ကရာကမတွေအပေါ်မှာကျေးဇူးပြုခဲ့တဲ့အတွက်ဆရာတော်ဘုရားကြီးတွေရဲ့နော်ပရိယပရိပတ်ဒီတပိတံဃာတွေပေါ်မှာစင်ဆက်မပြတ်စီစဉ်နေတဲ့အတွက်ပြောရရင်တော့ဆရာတော်ဘုရားကြီးတွေဟာကြွေသားပဲမယ်လို့ဝေးနေတယ်ပြောရရင်တော့ဘဝခန္ဓာပြောက်ပဲမယ်လို့ဓမ္မဉာဏ်နေနော်ဒီဓမ္မဒီအသိအကျင့်ကြီးကတော့အခုချိန်ဒီအဲပြန်အာရုံပြုလိုက်တိုင်းပေါ့နှလုံးသွင်းလိုက်တိုင်းပေါ့ယင်ထဲမှာအဆက်မပြတ်တည်ရှိနေစေဖူးပွင့်ဝေစားနေစေကျွေပေမဲ့ဝေနေသေးတာဖြစ်ကြပါတယ်လို့ဘုန်းကြီးတို့ဒီလိုပြောလိုပါတယ်ပရမအုပ်စိုးမြေလူလက်ခံအဲ့ဒါမိမိပိုင်ကြောင်းမြေကိုပြစ်စွန်တော်မူတဲ့အိသာတရားဆရာတော်ကြီးမြေလူလက်ခံတပန်လူလိုက်တပန်လူလိုက်ဆိုတာအိသာတရားကိုမြေကိုလက်ခံပြီးတော့မပရိယတ္တသတ်နဲ့ဖွင့်ဖို့အတွက်တပည့်ကြီးပိုင်းတော်ဝါသွားပြီးဝန်သားကိုတပန်လူလိုက်တဲ့တန်တော်စင်းဆရာတော်မြေလူလက်ခံတပန်လူလိုက်စာတင်တိုက်ဒီအဝိရာဘာဒီတကယ်ရှိရင်တိုက်သည်ဆိုတဲ့အကြီးအသေးပြေးသွားတဲ့စာသနာကြီးဖြစ်အောင်တီထောင်တော်မူခဲ့တဲ့တိုက်တီဆရာတော်ကြီးပါရဏဝါသွားပြီးဝန်သားဒ
ဒါ1380တုန်းကနှစ်100ပြည့်ခဲ့တာဆိုတော့နော်80အခု83ဆိုတော့နှစ်ပေါင်း130နဲ့3နှစ်ရှိပါပြီ။ဆက်တိုက်သာသနာမှုကျေးဇူးပြုဒါကတော့ဆရာအယူနဲ့တကွဘုရားတရားတန်ခါကိုဟို1280ပြည့်ရဲ့ရှေ့ပိုင်းတော့ပြောခဲ့တဲ့စကားဒါ1280ဆိုတွေ့ကြည့်ပေါ့နော်1280နဲ့တွေ့ကြည့်ရင်1380မှာတော့100ဖြစ်နေပြီအခုဆိုရင်ဒါ83တော့ရောက်နေပြီနှစ်ပေါင်း100ကျော်ကပြောခဲ့တဲ့စကားဘုရားတပည့်တော်တို့ဒီယခုဘဝနဲ့တမ္မာတိတိအယူနဲ့တကွာဘုရားတရားတန်ခါကိုငွေနဲ့တိန်3သိန်းပေးပြီးစွန့်လိုက်ပါဘူးဆိုတော့လေမစွန့်တော့ပါပယ်ရမည်ဆိုတော့လေမပယ်တော့ပါယနေ့ယခုအချိန်ကစ၍အသက်တည်တည်တန်အောင်ဤသစ္စာအဋ္ဌံဖြင့်တမ္မာတိတိအယူနဲ့တကွာဘုရားတရားတန်ခါကိုမစွန့်ပယ်တော့ပါဘုရားဒီလိုမျိုးတရဏဂုံကိုစောက်တည်ဖို့ဆရာတို့ကြီးကဩဝါဒပေးတခါတန်တော်စင်းဆရာတို့ကြီးကလည်းမိတ်နေတို့ရန်ကိုရောက်စဉ်ကအိဆာတရားဆရာတော်ကလှူဒန်းလို့ကြောင်းလှူခံခဲ့တာဟာမောင်ဝါတဝကိုရည်ရွယ်ပြီးမောင်ဝါတဝအာကိုနဲ့လက်ခံခဲ့တာအိဆာတရားဆရာတော်နဲ့တကားများကပရိယတိစာတနဲ့ဖွင့်စေခြင်းညတယ်တို့ဝန်ခံခဲ့တဲ့အတိုင်းတာဝန်ကြည်အောင်ဒီနှစ်ဝါဆိုအမိကြွပြီးစာတနဲ့ဖြစ်အောင်ဖွင့်လှစ်ပါတို့ကမောင်ဝါတဝကိုအန်နေပါလေဒါဆရာတော်ကြီးတွေဟာသာသနာမျက်နှာအတွက်အန်နေကြတာပေါ့နော်ရတာတွေကိုစွန့်ခဲ့ကြတာတခါတိုက်ဒီဆရာတော်ကြီးကလည်းမိတ်နေတေချင်းတရားကိုအောက်မေ့ဆင်ញင်မှုတဲ့မရဏတတိဘာဝနာကိုတေချင်းတရားကိုအောက်မေ့ဆင်ញင်မှုမရဏတတိဘာဝနာကိုနေ့စဉ်ပွားထားတဲ့ပုဂ္ဂိုလ်ဟာငါတည်တဲ့အခါကုသိုလ်တည်တာအာကုအာထာရရှိပါပေသည်တကားလို့အမြဲတရိယနေတဲ့အတွက်ကြောင့်မလို့ဘုံကံကြီးမှလက်များမှုဒုစရိုက်မှုဒီမှာကြောင်းကြမဆိုင်တော့ပဲနဲ့ကုသိုလ်ကောင်းမှုကိစ္စစုတွေ၌သာကိစ္စစုကိုယ်တိုင်တစ်ခုပြီးတစ်ခုဘာဝနာပွားမှုတိုင်အောင်အမြဲပြုတ်၍နေပေလိမ့်မယ်ဗရဏသတိဆင်ញံဖို့မိမ့်တာတက္ကဆရာတော်ဗန္နာကုဏ္ဏညာလည်းစာသင်တယ်ဆိုတာအတိရဖို့ဖြစ်တယ်သိပြီးရင်အတိကနေအကျင့်အထည်ရောက်အောင်လုပ်ရတယ်ဓမ္မသာစာသင်ရာကျိုးနတ်မယ်ဖះရှင်ကလည်းဒါမျိုးကိုပဲလူလာတယ်ဆိုပြီးတော့ဆရာတော်ဖះကြီးရဲ့ဩဝါဒတွေမှတ်တမ်းတွေလည်းဒါဘုန်းကြီးတို့ရှိပါတယ်ဒါကတော့ဆရာတော်ဗရဏကုဏ္ဏညာရဲ့ဒီဘဝနဲ့တန်ဆန်လုံးနဲ့ဒီ24နှစ်ပြည့်ပေါ့နော်အဲနောက်ပိုင်းဒါဆရာတော်ဘုရားကြီးရဲ့ဒီဘာသာသာသနာဒီလုပ်ငန်းတာဝန်တွေကိုတပည့်ကြီးငယ်ကလည်းစစ်စစ်မပြအားထုတ်နေသလိုဆရာတော်ဘုရားကြီးရဲ့ဆွေမျိုးတွေအခုဘုန်းကြီးတို့ကြောင်းတဲ့ဒါတိုက်ချက်ဆရာတော်ဆိုလည်းဗဒနာဝစီရပါဠိလင်္ကာရာပြီးအောင်ဒါဆရာတော်ဘုရားကြီးရဲ့တူပဲတခါဘုန်းကြီးတို့ဝိယဝိဇ္ဇကုသိုလ်တွေတခါလည်းဘဝကိုရင်းနှီးမြှုပ်နှံပြီးတော့ဒီကြောင်းတဲ့ရဲ့ဒီဝေယဝိသတာဝန်တွေယူလှုပ်ဆောင်နေတဲ့တခါကြီးဥဆောင်ဝင်းတို့အခုဆိုလည်းပဲဒီမှာဆရာဘုန်းကြီးဖြစ်နေတဲ့ဥပုံညာနန္ဒဒါဆရာတော်ဘုရားကြီးရဲ့ဒီပရိယပฏิပတ်မျိုးနွယ်တွေစင်ဆက်မပြထားအောင်ထမ်းဆောင်နေရတာအဲဝေယဝိသကိုအတန်းဝင်းနိုင်တို့စသည်ပေါ့နော်ဒါတွေဟာဆရာတော်ဘုရားကြီးတွေရဲ့ဒီပရိယပฏิပတ်တော့ဒီအမွေတွေကိုဘုန်းကြီးတို့တပည့်တွေအားရောဆွေစင်မျိုးဆက်ကရောစင်ဆက်မပြဒီလိုမျိုးပိတ်ဆက်ပြီးတော့သွားနေရမယ်ဆိုရင်ဟိုဘဝခန္ဓာတွေဟာပျက်စီးချိန်တန်လို့ပျက်စီးသွားတော့လည်းပဲဗုဒ္ဓရဲ့ပရိယပฏิပတ်တွေတနည်းပြောရင်သာသနာတော်မြတ်ကြီးတွေဒီသူတော်ကောင်းတရားတွေဆိုတာစင်ဆက်မပြတ်တည်ရှိနေမှာပါပဲဘဝကိုသာသနာအတွက်ပိတ်ဆွနေဆိုတာတာမန်ပုဂ္ဂိုလ်တွေမလုံနိုင်တဲ့ပါရမီတွေဖြစ်ပါတယ်เนาะအဲ့တော့ဘုန်းကြီးတို့ဒီနေ့တော့နှစ်ကြီးရှိစုအောင်တော်မူဘုရားဝင်နော်ဒါလေးနည်းနည်းစပါမယ်နှစ်ချီရှိစုအောင်တော်မူဖရာနော်နှစ်ချီရှိစုအောင်တော်မူဖရာဘုရားဝင်များပေါ့အဲ့တော့ဘုန်းကြီးတို့ကောဓမမြတ်စွာဘုရားအနေနဲ့ပြောရရင်တော့ဒီဆိုင်နာကတော့တကယ်ဆိုင်နာကတော့နှစ်ချီလေးစုပါပဲ။ဘာဖြစ်လို့ပြောရလဲဆိုတော့နိယတဗျာဒိပန်စင်နာကဒီပင်ကရာဘုရားကစတာလေဒီပင်ကရာဘုရားရဲ့ရှေ့မှာဘုရားသုံးစုရှိပါသေးတယ်တို့ဘုရားသုံးစုကတော့ဖြင့်ပြောရလို့ရှင်ဗျာဒိတ်ခံခဲ့တဲ့ဘုရားတွေတော့မဟုတ်ပါဘူးဒီတဏ္ဏကရာရဲ့မေတ္တင်ကရာရဲ့သရဏင်ကရာရဲ့ပေါ့နော်တို့ဘုရားသုံးစုကတော့ဖြင့်ဟိုဒီပင်ကရာဘုရားနဲ့ကဘာတူပြီးတော့ပွင့်သွားတဲ့ဘုရားလေးစုဖြစ်တယ်ပြောရရင်တော့အနိကပေါ့
ဗျာဒိတ်ပန်းစင်ဃာနီးပေါ့တာရမဏကဘာအားဖြင့်လည်းတူးနေတဲ့အတွက်ထိုဖျားသုံးစုပါထည့်လိုက်တော့24နဲ့3ဆိုတော့ဒါ28စုဖြစ်သွားတာပေါ့နော်အဲအဲ့လိုမျိုးတော့ဖြစ်သွားတယ်တခါဘုန်းကြီးတို့ဒီအဲ့ဒီကအဲ28စုရဲ့အဲနောက်တခါဘုန်းကြီးတို့ဒီဂေါတမဟိုမြတ်စွာဘုရားရဲ့ရှိရပွင့်သွားတာကအဲဘာတော့ကတ္တပမြတ်စွာဘုရားအဲ့တော့ဟိုးတနင်္ဂနွေကနေလှမ်းတွေ့လိုက်လို့ရှင်ကတ္တပမြတ်စွာဘုရားအထိ28စုဖြစ်သွားတာပေါ့ဘုန်းကြီးတို့ဘုရားပါထည့်လိုက်တော့အဲ20အဲ10စုပေါ့အဲ့ထဲမှာတခါဒီဗဒကဘာမှာနောက်ထပ်ပွင့်ဦးမှာက5စုထဲမှာ4စုပဲပွင့်ရသေးတယ်လေအဲအထိမတိယာမြတ်စွာဘုရားကြံသေးတယ်ဆိုတော့ထည့်ရရင်တော့ဒါ2ချိတ်2ချိတ်9စုဖြစ်သွားမှာပေါ့နော်ဒါကတော့ဘုန်းကြီးတို့ကຫນွေပြီးတော့တာပြောတာဂေါရမမြတ်စွာဘုရားနဲ့ဆိုင်တဲ့ဟာကတော့နှစ်ကြိတ်လေးစုပဲဆိုင်ပါတယ်လို့เนาะအဲခုနတော့ငါပြောလိုက်တဲ့ဒီပင်္ဂရာဘုရားပေါ့เนาะဒီပင်္ဂရာဘုရားကနေပြီးတော့ဒီကတ္တပဘုရားအထိเนาะဒီပင်္ဂရာမြတ်စွာဘုရားကနေဒါကတ္တပမြတ်စွာဘုရားအထိအဲဒီလိုလှမ်းပြီးတော့ဘုန်းကြီးတို့ပြောလို့ရပါတယ်အဲ့တော့ဒီနှစ်ကြိတ်ရှစ်စုဆိုတဲ့ဥစ္စာကိုဘုန်းကြီးတို့ကပြောတာကတော့ရှေးပိုင်းကိုပါတာပူဇော်ကျင်တဲ့အတွက်ကြောင့်ဒါဘုန်းကြီးတို့ကအဲနှစ်ကြိတ်ရှစ်စုပြောလိုက်တာပေါ့အဲ့တော့ဘုန်းကြီးတို့ဖရားတစုပွင့်တော်မူဖို့ဆိုရင်ဘာလဲ့ရလဲဒါပြောရရင်တော့ပါရမီဖြည့်ရတာပေါ့နော်အဲ့တော့အဲ့ဒီပါရမီဆိုတာဟာဒီပေါ့ပပါလီပြောမယ်ဆိုရင်တော့လည်းမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့အလုံးတို့ဒီလိုပြောလို့ရတာပေါ့နော်ဒါမလို့တကယ်သမထဗုဒ္ဓဘုရားရှင်တို့အတွေ့ဒီအမြင့်ဆုံးကိုအားထုတ်ကြတာဖြစ်တဲ့အတွေ့ကြောင့်ကြတော့ရိုးရိုးဒီမြင့်မြတ်တဲ့ပုဂ္ဂိုလ်တို့ရဲ့အလုပ်ပါဘယ်လောက်ကလေးပြောရင်တော့မပြည့်စုံမှုပြောရမှာပေါ့ဒါကြောင့်မလို့ပါရမီကိုမင်းကွန်းဆရာတော်ဘုရားကြီးကငါဥစ္စာငါလိပ်ပြာဟုသုံးဖြာပပင်စကင်းစင်ပလျက်အနန္တမြားစွာတတဝါကိုကျင်နာသနာအရင်ထား၍ဖျားဖြစ်ရန်တပ်ပညာကိုရည်တန်ဆန္ဒပြုစုရသာဒါနစချီထိုးစဲလီပါရမီဟုခေါ်သည်တဲ့အာထုတ်တာကတော့ဒါနသီလစတဲ့10ခုပါပဲပါရမီအရာပြောရရင်တော့အရေးအတွက်သင်္ချာ10ခုရိုးရိုးပါရမီပေါ့ရှင်လက်အင်္ဂါတွေတောင်စွန့်ပြီးတော့ဖြည့်ရင်တော့လေဥပပါရမီ10တစ်စင့်တက်တာပေါ့အာတ္တပါဆုံးအာထုတ်ရင်တော့ပရမတ္ထပါရမီတဆင့်တက်တာပေါ့ဟိုအာထုတ်တဲ့ပါရမီကတော့တရားပါပဲသို့တော့စွန့်လွတ်မှုတွေစွန့်စားမှုတွေအနစ်နာခံမှုတွေမြင့်သွားတဲ့ခါကျတော့အာပါရမီရနဲ့ဥပပါရမီပရမတ္ထပါရမီဖြစ်သွားတော့30ဖြစ်သွားတာအဲ့တော့ဘုရားအလောင်းကြီးအာထုတ်တယ်ဆိုတာတဲ့ဒီဒါနသီလစားတဲ့ပါရမီအဲဒီမြင့်မြတ်တဲ့လုပ်ငန်းစဉ်လို့ဆိုကြပါစို့အားထုတ်တဲ့အခါမှာဘာပါလဲဆိုရင်တဏှာမာနဒိဋ္ဌိမပါဘူးတဲ့เนาะဟိုဆိုကြပါစို့ဒါနာလေးတစ်ခုဘုန်းကြီးတို့တာမန်အဖျင်ပြုကြရတယ်ဆိုရင်ဘာလုပ်ကြရလဲငါဌာနာငါအလှူဟောဒါတက်မဲ့ဆွဲလန်းတဲ့တဏှာပါသွားပြီအဲမာနအနေနဲ့ပြောမယ်ဆိုရင်ဒီဒါနာဟာငါလှူနိုင်တာငါပေါ့ငါပါတယ်လူတွေထဲမှာမာနပါတော့အဲဒီဒါနအတိပင်လေအဲငါရဲ့အတ္တငါရဲ့လိပ်ပြာဒီလိုအစွဲဝင်သွားပြီဆိုရင်လေဒိဋ္ဌိဝင်သွားရောတဲ့ဘုရားအလောင်းတွေပါရမီဖြည့်တဲ့ခါကျတော့အဲ့ဒီဟာတွေမပါဘူးတဏ္ဏမာနဒိဋ္ဌိနှိမ့်ဆက်ဖြည့်စည်ခံရတဲ့ဒါနမျိုးမဟုတ်ဘူးနော်တဏ္ဏမာနဒိဋ္ဌိနှိမ့်ဆက်အပ်တဲ့ဖြည့်စည်အပ်တဲ့ဒါနမျိုး ਨੇ ဘုရားဖြည့်အောင်ကျင့်လို့မရအဲ့ဒါနာမနာဒိဋ္ဌိတွေမနှိမ့်ဆက်မဖြစ်စည်းခံရတဲ့ဒါနပြောရရင်တဏမာနာဒိဋ္ဌိအဝင်မခံတဲ့ဒါနမျိုးဒါကရှေ့ပိုင်းအဖြစ်စည်းမခံရတဲ့ပယ်ရမယ်အချက်ပေါ့လေတဏမာနာဒိဋ္ဌိနှိမ့်ဆက်ဖြစ်စည်းမခံရတဲ့ဒါနသီလအဲ့ထဲမှာတခါပြည့်စုံရမယ်အချက်ကမဟာကရုဏာဥပါယကောတန်လာဉာဏ်တွေကိုလည်းအခြေခံရမယ်အခုနပယ်เสียကတဏမာနာဒိဋ္ဌိကိုပယ်နိုင်ရ။နောက်
အလျောအားဖြင့်ပါဝင်ရမယ့်အခြေခံအချက်ကမဟာကရုဏာဥပါယကောတန္တဉာဏ်တဲ့ဟောနော်ဒီတဏမာနဒိဋ္ဌိမနှိမ့်ဆက်မဖြည့်စည်ခံရယုံနဲ့လည်းပဲဘုရားအလောင်းတို့အတွက်ကြတော့ပါရမီမမီသေးဘူးဗျတဏမာနဒိဋ္ဌိတွေကမနှိမ့်ဆက်မဖြည့်စည်ခံရတဲ့ဒါနပါခမယသီလပါခမယဆိုမလို့ဒါနသီလတော့ဖြစ်ပါတယ်ပါရမီအမီမခံထိုက်သေးဘူးဘာလို့လားလဲအခုပြောသွားတဲ့အခြေခံရမယ့်နှစ်ချက်မဟာကရုဏာနဲ့ဥပါယကောတန္လညံပြောရရင်ကရုဏာနဲ့ညံဒီနှစ်ပါးကိုအခြေခံပြီးတော့ပြုတဲ့ဌာနကြတော့မှပါရမီထိုက်တဲ့ဌာနဒါကပြည့်စုံစေရမှာအခုနဟာကတော့ပယ်ရမယ့်အချက်ဆိုကြပါစို့မဟာကရုဏာတမာတန်ဘောဓိဘုရားအလောင်းဖြစ်လို့တဲ့ပုဂ္ဂိုလ်ဟာတည့်ရပြောရင်မျိုးသားဟာဒီမြတ်မောရောမြက်ွယ်ရောအရင်ရောအဖျားရောတတော်ဝါဆိုရင်ဘာမှမရွေးရဘူးအားလုံးတတော်ဝါအပေါ်မှာဟိုကိုရင်ကပေါက်ဖွားတဲ့ဩရတအဲကိုရင်ကပေါက်ဖွားတဲ့သားအရင်သမီးအရင်လိုကျင်နာတနာတဲ့မဟာကရုဏာဌာနရရန်သူမိတ်ဆွေလုံးဝမခွဲခြားရဘူးရှိသမျှသတော်ဟာအားလုံးတွေကိုဘယ်လိုမြင်လဲမိဆက်တဲ့အလောင်းခံနေရတဲ့သတော်ဟာဒုက္ခိတသတော်ဟာတနာစီယာသတော်ဟာအဲ့ဒါလိုမြင်ပြီးတော့တနာတဲ့အဆင့်နဲ့မဟုတ်ဘူးနော်လူတွေပြောသလိုပဲဟိုပဇက်နဲ့တနာနေတာမဟုတ်ဘူးလက်ပါတနာတာအဲကိုယ့်အသက်ကိုယ်တော်မငက်ကွယ်ဖဲနဲ့အဲ့တတော်ဟာဒီတန်နေရာကနေလွတ်အောင်ကျွအောင်ငါကဲတယ်ပဲဆိုတော့ဒီမဟာကရုဏာကြီးထားနိုင်ရတယ်အဲ့ဒါလိုမျိုးအသက်ကိုပင်ဗရာဏမထားတဲ့တဏှာကရုဏာမျိုးကြီးကိုဒါမဟာတက်ပြီးတော့ပြောရတယ်နော်ကြည်ကျင်မြင်မြတ်တဲ့ကရုဏာတဲ့ဘုရားအလုံးသူ့ဗေဒာရှင်ရဲ့အသေးများဆိုရင်လက်တော်အနီးရောက်နေပြီကရောပရာတန်ဆိုလက်တော်အနီးကိုရောက်နေတဲ့နိဗ္ဗာန်ပြောရအထုလည်းအဲ့ဒီဘဝမှာတမက်တဘူတမကဘူလေးမဲ့လေးဖို့ရပြီနိဗ္ဗာန်ဆံမှာဒါမှလို့အဲ့ဒီရနိုင်တဲ့အခွင့်အရေးကြီးကိုတခါတည်းပယ်ချပြီးတော့မှပြောရရင်တော့လက်လွတ်ခံပြီးတော့မှပါလို့လိုက်လေအာလုံးတော်ဝါဒီပေါ်မှာတနာရတဲ့မဟာကရုဏာကြီးကခါတည်းကိဝါပြီးတော့မှအိုးလေးတင်ချေကဘာတသိငါဒုက္ခခံလိုက်မယ်လေငါဒုက္ခခံလို့တပ်ပံတံဘောရိညာကြီးရရင်အလုံးကိုငါကဲနေပြီဗောအများကိုကဲဖို့အတွက်ငါကျင့်ပလိုက်မယ်အသက်ဒီဟိုးမရည်ဘူးဟိုခြေလေးငါဆိုရင်မရည်နိုင်ဘူးဟိုဘဝခန္ဓာဆိုရင်ပြောမနေနဲ့ဘလို့ဒုက္ခခံရခံရငါတမ္မာတမ္ပုရိညာရင်ရရင်တန်တယ်တန်တယ်အဲ့ဒါပါလေကိုလွတ်ယုံလို့ကယုံနိုင်တဲ့သွန်ပေတာရှင်ရဲ့တိမယုံခဲ့ဘူးအများအတွက်ပင်မခံခဲ့တာအဲ့ဒါမဟာကရုဏာပဲနောက်တစ်ခုဥပါယကောတန္လညာဆိုတာဒီဖျားဖြစ်အောင်လုပ်တယ်ဆိုတာကသူများအကူအညီယူရတယ်ဆိုတာကတော်တော်လေးကိုရှားတယ်ဘဝတစ်ခုရပြီဆိုတာနဲ့ပါရမီလုပ်ငန်းစဉ်ကြီးကလက်ပတ်နိုင်အောင်လုပ်ရတာအဲ့ဒီခါကြလို့ရှင်ကိုလှုပ်လိုက်တဲ့ဌာနမှုသီလမှုစသည်တွေအဲ့ဓာရီဟာဘယ်ကိုရည်တမ်းတာလဲတပ်ပညာညာကိုရည်တမ်းထားတာဒီတန်တဲ့အခါကျတော့လိုရမယ့်အလို့ကပါရမီဟာပညာဥဆောင်ရတဲ့ပါရမီလုပ်ငန်းစဉ်ကြီးဖြစ်တယ်။ဒီပါရမီ၁၀ပါးအကုန်လုံးဟာပြောရရင်တော့ကရုဏာပညာဥဆောင်မှရတာ။အဲ့တော့အဲ့ဒီအသိဉာဏ်ပညာနိဗ္ဗာန်တပ္ပဉ္စဉာဏ်ရဲ့အဆောက်အဦအထောက်ပံ့ဖြစ်တဲ့ဒီပညာအသိပညာကြီးနော်ဘယ်ကိစ္စကိုပဲလုံလုံဒါနလုံလဲတပ္ပဉ္စဉာဏ်အကျိုးမှာပဲ။သီလလုံလဲတပ္ပဉ္စဉာဏ်အကျိုးမှာပဲ။အဲ့ဒါလိုမျိုးဒီကိုလိုအပ်တဲ့တပညုဒညာအကျိုးတစ်ခုရဖို့ရန်သာရည်တန်တောင့်တပြီးတော့မှလိမ္မာသိမြင်တဲ့ပညာမျိုးဟိုပြောင်းလိုက်ဒီပြောင်းလိုက်ဟိုခုန်ခုဒီကိုမမရဘူးနော်အဲ့ဒါလိုကိုပြုသမျှတော့ကုသိုလ်ကောင်းမှုတွေဟာဘယ်ကိုရည်တန်တယ်တပညုဒညာကြီးအကျိုးတစ်ခုလည်းရဖို့ရန်သာရည်တန်တောင့်တပြီးတော့ဆူတောင်းမှုပြုတဲ့နေရာမှာလိမ္မာသိမြင်တဲ့ပညာတဲ့။နော်ဘဝတိုင်းပညာပါတယ်ပါရမီအရာတာအာဒီဘဝတော့ဒါနအကောင်းတဲ့သီလပါရမီအကောင်းတဲ့
အမေတ္တပါရမီအားကောင်းနေပြောပါမှန်တယ်သို့တော့အရင်ခံကတော့အခုပြောသွားတယ်ကရုဏာနဲ့ပညာဥပါယကောတန်လာညာအဲ့တော့ဒီမဟာကရုဏာနဲ့ဥပါယကောတန်လာညာနှစ်ပါးအရင်ခံထားပြီးတော့ဘုရားဖြစ်အောင်အားထုတ်ခဲ့တာဖြစ်လို့ဘုရားတမန်တော်မူတာဘုရားအလောင်းသည်ရှေ့ကပပင်စာတရားလို့ခေါ်တယ်တန်တရားနေချစ်တရားသုံးပါးကိုဖယ်ရှားပြီးတော့ကရုဏာနဲ့မဟာကရုဏာနဲ့ဥပါယကောတန်လာညာကရုဏာနဲ့ပညာနှစ်ပါးထက်တန်ဖွင့်ဖြိုးပြီးတော့မှစ조사ရတဲ့လုပ်ငန်းစဉ်တွေကိုစာအရပြောရရင်တော့ဂုံကျေးဇူးတွေကိုပါရမီဆိုတာပြောရတာတဲ့ဟုတ်ပြီဘုန်းကြီးတို့ပါရမီတွေအားထုတ်တော့လားပါရမီရတော့အားလုံးသိပြီဒါနံသီလင်းစာနိက္ခမပညာဝီရိယပင်စမခန္တီသစ္စာမရိဌာနမေတ္တုပေခာတိတေထာဒါနာသီလနိက္ခမပညာဝီရိယခန္တီသစ္စာအဋ္ဌိဌာနမေတ္တာဥပေခာဒါပါရမီ10ပါးပါရမီ10ပါးဒါရိုးရိုးပြောလိုက်တာနော်အဲအဲ့ဒါအောင်မှတခါဘုန်းကြီးတို့ခုနပြောသလိုဥပါရံပရမထသွားတာပေါ့အဲ့ဒီမှာလည်းတစ်ခုရှိတယ်ဒီဒါနသီလဘာဝနာဆိုပြီးတော့ပါရမီ10ပါးတွေဟာအခုလို့ဆင်တဲ့အခါမှာဘယ်လိုပုံစံနဲ့ဆင်တာလဲဆိုဘုန်းကြီးတို့လောကမှာကမ္မခေါ်တဲ့ဆင်နည်းဟာ၅မျိုးရှိတယ်ဖြစ်ပယ်ကျင့်ဟောဖြစ်ပယ်ကျင့်ဘုံဟောမြွဲ့ဘုံ၅စုံဆင်ကမ္မဒါအစင်ထားတဲ့လောကသဘာဝ၅ခုပေါ့ဖြစ်ပယ်ကျင့်ဘုံဟောမြွဲ့ဘုံ၅စုံဆင်ကမ္မတချို့ဟာတွေကြတော့ဘာလဲဖြစ်တဲ့အစဉ်အတိုင်းထားတာအဲ့ဒါပိုးတိတ်ကမတချို့ကြတော့ပယ်တဲ့အစဉ်အတိုင်းထားတာအဲ့ဒါဘာနဲ့ကမဖြစ်ပယ်တခါတချို့ကြတော့ပိုးပฏิပတ်တိတ်ကမကျင့်စဉ်ဖြစ်ပယ်ကျင့်တခါလေးတချို့ကြတော့ဘုံစဉ်နဲ့ထားတာဘူမိကမဘူမိတ်ကမပေါ့ဖြစ်ပယ်ကျင့်ဘုံဟောမြွက်ဘုံဟောမြွက်ဘုံဆိုတာဘုရားဟောတဲ့အစဉ်အတိုင်းထားတာဒေသနကမလို့ခေါ်တယ်အဲ့ထဲမှာအခုဘုန်းကြီးတို့အခုဒီဖြစ်ပဲကျင့်ဖို့ဟောမြတ်ဖို့၅စုံစင်ကမဆိုတဲ့အဲ့ဒီအစင်ရှိတဲ့၅မျိုးထဲမှာအခုဘုန်းကြီးတို့ဒါနာသီလင်းစာနိက္ခမပညာဝီရိယပစ္စမံခန္တီသစ္စာမရိဌာနမေတ္တုပိခာတိတေထတာဟောအဲ့ဒီစင်ထားတာဟာဖြစ်စင်ပယ်စင်ကျင့်စင်ဘုံစင်ဆိုတဲ့ရှေ့အစင်၄မျိုးနဲ့စင်ထားတာမဟုတ်ပါဘူးတဲ့အကြောင်းတူးကိုငဲ့ပြီးတော့မြတ်စွာဘုရားဟောကြားတဲ့ဒေသနကမှဟောစင်တာဖြစ်ပါတယ်နော်ဒါပြောရလို့ရှိရင်ဘယ်လိုပြောမလဲကျင့်ရမယ်အစင်မဟုတ်တဲ့အတွေ့ဟာဒါနာကစားကျင့်ရမယ်သီလကစားဒါနာပြီးမှသီလကျင့်ရမယ်ဒါလို့မဟုတ်ဘုရားအလောင်းတော်သူ့မိသားရှင်ရည်သည်ဗျာဒိတ်ရပြီးစငါလုံးရမယ်အလုပ်တရားဘာတွေလဲလို့စဉ်းစားလိုက်တဲ့အခါပြောရရင်ပါရမီတွေကိုစဉ်းစားလိုက်တဲ့အခါမှာဘုရားရှင်ရဲ့ဉာဏ်တော်ဝမှာဒီခုပြောသွားတဲ့ဌာနသီလင်းစာနိက္ခမံဆိုတာလေးကပေါ်လာတာဉာဏ်ထဲမှာပေါ်လာတဲ့အစဉ်အတိုင်းပဲသာဘုန်းကြီးတို့ပြောချလိုက်တာတကယ်ကျင့်ပြီဆိုတဲ့အခါကျတော့လေဟောသလိုကျင့်သွားတာပဲနော်အဲဒါမလို့ခုနပြောသလိုပေါ့စင်ကဲစင်ကဲကျေးဇူးပြုမှုတွေကတော့ဒါထင်ရှားပါတယ်နော်အဲဒါနပြောလို့ရှင်ပါတော့ဥမာတောင်းမှာသီလစောင့်နေဆိုတာရတော့မရှိဘူးလေရှိတာပေါ့ဒါတည်းရတယ်ဘုန်းကြီးထားလိုက်ပါတော့ပါရမီ10တိုက်ကုသိုလ်မြိုက်တို့ထိုက်သည့်အလျောက်ပန်းကောက်ပန်းထောက်ဆက်သွဲကြောင်းကျိုးຫນွယ်၍ဟိုးနေသည့်ရောက်ကမောက်ကမမဟောပြပဲလောကထိတ်တင်ထိုးရှင်ပင်ဤအစဉ်ဖြင့်ဟောသည်ဒါတော့ဟောတဲ့အပိုင်းလေးတွေပြောတာပါဒါဆိုရင်ဘုန်းကြီးတို့ဒီနေ့ဖျားเนาะဒီရှိပိုင်းကအကြောင်းအရာလေးတွေပါပြောနိုင်အောင်ဆိုရင်အဲဒီလိုခြံရင်တဲ့ဟာလေးတွေတော့ဘုန်းကြီးတို့လည်းနည်းနည်းရှော့လိုက်ပါတော့မယ်ပါရမီဖြည့်ပြီဆိုတဲ့အခါမှာအဲအာထုပ်ပုံအာထုပ်နည်းသည်ဘာခေါ်လဲဘုန်းကြီးတို့အဲဒီအာထုပ်နည်းပေါ့နော်အာထုပ်နည်းပါဘာတွေရှိသလဲဒီဒီဘာဝနာလို့ခေါ်တာပေါ့အာထုပ်တဲ့နည်းအဲ့ဒီဘာဝနာအားထုတ်တဲ့အခါမှာစိရကာလဘာဝနာဆိုတာပါလေဒီလိုဖျားအဖြစ်ဒီ
အနည်းဆုံး၄အသင်္ချေကဘာတသိန်းအနည်းဆုံး၄အသင်္ချေကဘာတသိန်းဒါပညာတိကဘုရားပြောတာအာကျန်တဲ့ဝိရိယတိကအဲတတ္တာတိကအာသွန်တဲ့တဆင့်တဲ့ရှင်းအသင်္ချေကဘာတသိန်းအာဝိရိယတိကတက်လိုက်အောင်ဆက်ချောက်အသင်္ချေကဘာတသိန်းဘုန်းကြီးတို့ဘုရားကဒါဟိုပညာတိကဘုရားအလောင်းအနေနဲ့ဖြစ်ကျင်တာဖြစ်လို့ဒါလင်အဲပြောရလို့ရှိရင်ရှင်း၄အသင်္ချေကဘာတသိန်းလို့ပြောရတာအာတချို့ဘုရားတွေရှင်းအသင်္ချေအာတချို့ဘုရားဆိုလို့ရှိရင်16အသင်္ချေကဘာတသိန်းတလို့သွားရအဲ့တော့အဲ့ဒီအာထုတ်တဲ့အခါမှာစိရကာလဘာဝနာဆိုတာကာလရှိကြဆွဲရှိရှိနဲ့အာထုတ်ရပါတယ်เนาะဒါဘယ်ဘုရားမဆိုစိရကာလဘာဝနာဆိုတာရှိတယ်တကစိရကာလဘာဝနာပြီးရင်ကြာကာလရှိကြအာထုတ်ရုံနဲ့မကပါဘူးတဲ့နိရဝတိတဘာဝနာပါရမီအပြည့်အစုံကျင့်ရပါတယ်ဟိုကျော်ဟိုချန်တီချန်ဒီလိုလုပ်လို့မရပါဘူးဟောဒါပြဋ္ဌာန်းချက်ပေါ့ဒီခေတ်နဲ့ပြောရင်ပြဋ္ဌာန်းချက်တခါအဲဏိဒံတရပါဝနာအဆက်မပြတ်လဲအာထုတ်ရပါတယ်ဘာကြောင့်လဲဆိုတော့လေးအသိဉာဏ်ကဘာတသိန်းဆိုတာကပါရမီတော်တွေရဲ့အာထုတ်မှုကာလဒီလောက်လိုအပ်တယ်ဆိုတော့ဒီလိုသဘောတရားအပြင်သွားတာဖြစ်တဲ့အတွက်အေးစစ်စီလုံးနေကာလာတာပြည့်တယ်ပါရမီပဲပြည့်မလဲเนาะဒါဏိဒန္တရဘာဝနာပေါ့အဲ့တော့ပြန်ပြောပါမယ်စိရာကာလာဘာဝနာဖျားမဖြစ်မီအကြာမှာကာလာရှိကြเนาะတွန်တူဆုံနေခြင်းမရှိဘဲနဲ့ရှိကြီးကြာကြီးအထောက်ရတယ်အဲ့ဒါကဏိဒဝတိတာဘာဝနာတနည်းပြောရင်တပ္ပတံဘာရဘာဝနာဘယ်ပါရမီမှချန်ထားလို့မရပါဘူးအကုန်အထောက်ရပါတယ်နိဒန္တရဘာဝနာအစမပြအာထုတ်ရပါတယ်နောက်ဆုံးတကိစ္စဘာဝနာအာထုတ်တဲ့အခါမှာတကိကိုယွယွသေးသေးလေးလေးစားစားအာထုတ်ရပါတယ်အဲတနည်းထည့်ပြောမယ်ဆိုရင်အဘိဓတိဘာဝနာပေါ့နော်ပျော်ပျော်ကြီးအာထုတ်ရပါတယ်ပေါ့ကဲဒါဆိုရင်ဘုန်းကြီးတို့ဒါလေးအခြေခံပြောပြီးသွားရင်အဲဒီနေ့ဒီရှေးပိုင်းဖရာအဲသုံးစုအကြောင်းလေးဘုန်းကြီးတို့အရင်ပြောပါပြောတဲ့အခါကျတော့ဖရာရှိခိုးခိုးတဲ့အခါမှာအလွယ်လေးတွေစကလုံးလေးတွေဘုန်းကြီးတို့ရှေ့ရဟာလေးတွေကြူရှိကိုရတာပေါ့တာမေတာဒီကောမန်သူတွေသောအပနာပတိတိဝီအထံတိတိဖူဝီတိဝီကာကောကာကောနမမဟံဆိုပြီးဒါဖရားနှစ်ချက်ရှိစုတို့ရှေ့ခိုးလိုက်ကြတာမေတာဒီကောမန်သူတွေသောအပနာပတုတုပိအထံတိတိဖူဝီတိဝီကာကောကာကောနမမဟံပြောရရင်တော့တာတဏ္ဍင်္ဂရာမြတ်စွာဘုရားမေမေတင်္ဂရာမြတ်စွာဘုရားတတရဏင်္ဂရာမြတ်စွာဘုရားဒီဒီပင်ကရာမြတ်စွာဘုရားတမေတ္တာဒီကောကောကုဏ္ဏညာမြတ်စွာဘုရားမံမင်္ဂလာမြတ်စွာဘုရားကောမန်သူသူမင်္ဂလာမြတ်စွာဘုရားရေရေဝရမြတ်စွာဘုရားတမေတ္တာဒီကောမန်သူရေတောတောတောပိတာမြတ်စွာဘုရားအာအနောမတ္တိမြတ်စွာဘုရားတောအပပသဗ္ဗဓုမုဒ္ဒရာမြတ်စွာဘုရားနာနာရမြတ်စွာဘုရားတမေတ္တာဒီကောမန်သူရေတောအပနာပဗ္ဗဓုမမြတ်စွာဘုရားသူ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 ပိတာမြတ်စွာဘုရားသူသူသာတာမြတ်စွာဘုရားတမေတ္တာတိကောမန်သူတွေသောအပါဏပါတုတုပိပိပိယထတိမြတ်စွာဘုရားเนาะအဒံတိတိဖူဝီတိဝေအဆိုတာအထထတိမြတ်စွာဘုရားဓမ္မတတိမြတ်စွာဘုရားတိတိတရမြတ်စွာဘုရားအဒံတိတိတိတာဝံဘူးတိတာမြတ်စွာဘုရားဖူဝီတိဝေဖူဆိုတာဖုဒါမြတ်စွာဘုရားဝိဆိုတာဝိပတိမြတ်စွာဘုရားတိတိခိမြတ်စွာဘုရားဝေဆိုတာဝိတ္တဘုမြတ်စွာဘုရားအဒံတိတိဖူဝီတိဝေကာကောကာကောနမမံကဆိုတာကကာကုဒံမြတ်စွာဘုရားကောဆိုတာကောနာကမနာမြတ်စွာဘုရားကာကောကခောကဆိုတာကာသဘာမြတ်စွာဘုရားကောဆိုတာကောနမမြတ်စွာဘုရားအဲ့ဒါတွေကိုနမမဟံအဟံကျင်တို့ဒီနမမိရှိခိုးပါဤတလုံးချင်းပေါ့ဗျာအဲ့ဒါတချို့ဆရာတော်တွေကတော့ဟိုကို့အတွက်ဆူတောင်းလေးပါထည့်ပြီးတော့ဘလို့ရှိခိုးလဲဆိုတော့တမေတ္တာဒီကောမန်သူတွေသောအပနာပါသူသူပြီးအတန်တိတိဖူဝီတိဝေကာကောကာကောထဝီတတိဟောအာလုံးနဲ့ကြည့်ရှိစုပါတဲ့အဲ့လိုကာထာကိုစီပြီးတော့မှအောက်ကတေတံနမတုဗုဒ္ဓံဝိဇယံတင်းတုမေတ္တာဒါလေးထည့်တယ်တေတံနမတုဗုဒ္ဓံဝိဇယံတင်းတုမေတ္တာထိုဘုရားရှင်နဲ့ကြည့်ရှိစုတို့အားနမတုနမောအတုရှိခိုးခြင်းသည်ဖြစ်ပါစေတည်းထိုဘုရားရှင်တို့သည်နော်ဝိဇယံတင်းတုမေတ္တာအကျွန်ုပ်အားအခခသိအောင်စုကိုပေးတော်မူပါကုန်လောပေးတော်မူပါစေတည်းပေါ့နော်ဒါလေးကွာသွားတာပဲနောက်ဆုံးကနော်တာမေသာတိကောမန်သူတွေသောအပါဏပါသူသူပြီးအာရန်တိတိဘူဝီသူဝီကာကောကာကောထာဝီတည်းတေတံနမတုဗုဒ္ဓါနံ
ဝိဇယံတင်းတုမေတ္တာဒါလေးပေါ့เนาะဒါဆိုရင်ဘုန်းကြီးတို့ရှေးဦးဆုံးဖရာကိုစပူဇော်ပါမယ်တမေတဲ့တဆိုတာဘာဖရာတို့တဆိုတာဟာတန်တဲ့ကရာမြတ်စွာဘုရားအဲ့တော့ဘာရှိတယ်ဆိုရင်ဘုန်းကြီးတို့ဟိုဖရာဆိုတာကလည်းအမြဲတမ်းအဆက်မပြတ်ပွင့်နေတာမဟုတ်ဘူးတုံညကကဘာနဲ့အတုံညကကဘာလို့ရှိတုံညာကကဘာဆိုတာဖရာမပွင့်ဘူးအတုံညာကကဘာဆိုတာဖရာမစိတ်သုံးဘူးဆိုတော့ပွင့်တယ်ဗောအဲ့တော့အဲ့ဒီဖရာပွင့်တဲ့အတုံညာကကဘာမှာလည်းအမျိုးအစား၅ခုရှိတယ်တဆူပွင့်ရင်တာရနှစ်ဆူပွင့်ရင်မန္တသုံးဆူပွင့်ရင်ဘာတော့ဝရအဲ၄ဆူပွင့်လို့ရှိရင်တော့တာရမန္တအခုဒီဒီပင်ကရာမြတ်စွာဘုရားတို့ကျတော့၄စုပွင့်တဲ့ကဘာပေါ့၅စုပွင့်တာဗတ္တကဘာဆိုတာအကောင်ဆိုဘုန်းကြီးတို့အခုကဘာပေါ့တဆူတာရနှစ်မန္တဝရ၃စုသာတာရမန္တ၄စုမြတ်ဗတ္တ၅ကဘာဆိုတာရှိပါတယ်အဲ့တော့ဒီတဆူပွင့်ရင်တာရ၂စုပွင့်ရင်ဝရ၃စုပွင့်အဲဝရတဆူတာရ၂စုကမန္တ၃စုဆိုဝရ၄စုဆိုတာရမန္တအားသို့ဆိုရင်ဘာထเนาะအဲ့တော့ဘုန်းကြီးတို့ဒီတချို့တော့ဒီကြမ်းနေကြတော့ပြောတာပေါ့เนาะဂေါတမမြတ်စွာဘုရားဟာနိယတဗျာဒိရပြီးနောက်ပိုင်းကတော့ဟုတ်ပါတယ်နှစ်ချိတ်ချစ်စုနှစ်ချိတ်လေးစုပေါ့เนาะဟိုရှေ့ပိုင်းမှာဘာခေါ်လဲစေတီတံတတ္တတင်ချေယံနဝတင်ချေယဝါစကံကာယဝါစာစတုချာတံဆိုတာရှိတယ်ပြောရလို့ရှိရင်စေတီတံတတ္တတင်ချေယံပေါ့ဟိုစိတ်တော်နဲ့ကြံစီဆူတောင်းခဲ့တာကခွန်တင်ချီ။အော်နှုတ်နဲ့ဆူတောင်းခဲ့တာကကိုတင်ချီ။ဒီကာယဝါစာစတုချာတန်ဆိုတော့အဲကိုရောနှုတ်ရောအဲကိုနှုတ်စိတ်ပေါ့ဗျာ။အဲဒီလိုဆူတောင်းပြီးတော့ပါရမီဖြည့်ခဲ့တာက၄တင်ချီကဘာတည်းဒီလိုလည်းပြောထားတာရှိတယ်။ဒါပြောရလို့ရှင်အားလုံးဆိုတော့ကိုခွန်ကို6ပေါ့တတ္တရေနဝရေနော်ဒီစတုရေဆိုတော့စေဤတံတတ္တတင်ချေနဝတင်ချေဟာဝါစကံကာယဝါစာစတုချာတံဆိုတော့အဲ့တော့ပေါင်းလိုက်လို့ရှိရင်အဲ6ခွန်6ဆိုတော့20ဖြစ်သွားတာနော်အဲ20ကဘာပေါင်း20ခွန်ရေအဲ6ရေဆိုတော့16 16နဲ့4နဲ့ပေါင်းတော့20အာလုံးဖျားဖြစ်ဖို့ဆိုရင်တင်ချေပေါင်း20နဲ့ကဘာတသိအဲအဲ့ထဲမှာဖျားဖြစ်ရင်ကျင်းသေးပေါ့ဗျာဒိတ်ခန္ဓာကိုအဲ့ဒါနိယတဗျာဒိတ်ခေါ်တာပေါ့အဲ့ဒါကတော့၄တင်ချေကဘာတသိအဲ့ဒီ၄တင်ချေနဲ့ကဘာတသိအတွင်းမှာဘုန်းကြီးတို့ဂေါတမမြတ်စွာဘုရားသည်နော်အဲကတ္တဗဗျာအထီးပေါ့နော်ဒါပါရမီဖြည့်ခဲ့ရတယ်အဲ့တော့အရင်ဆုံးရှိတဲ့ဘုရားကိုအရင်ပြောပါမယ်ဘုန်းကြီးတို့တဏင်္ဂရာရဲ့မေတင်္ဂရာရဲ့တရဏင်္ဂရာအဲ့တော့အရင်ဆုံးဖြစ်တဲ့မြတ်စွာဘုရားကတဏင်္ဂရာမြတ်စွာဘုရားအဲ့တော့လေးတင်ချေကဘာတသိန်းကဒီပင်္ဂရာစတာဆိုတော့အဲ့ဒီဟိုဘက်လိုပြောရမှာပေါ့ဒီကဘာကပြန်ရည်ရင်လေးတင်ချေနဲ့ကဘာတသိန်းရဲ့အထက်ဘုရားလေးစုပွင့်တဲ့ကဘာကတာရမန္တကဘာအဲ့ဒီတာရမန္တကဘာမှာဘုရားလေးစုပွင့်ခဲ့တဲ့တဏင်္ဂရာရဲ့မေတင်္ဂရာရဲ့တရဏင်္ဂရာရဲ့ဘုန်းကြီးတို့ရဲ့ဘုရားဒီဗျာဒိတ်ခံတဲ့ဒီပင်္ဂရာဘုရားရဲ့လေးစုပွင့်အဲ့ဒီမှာအရင်ဆုံးဖြစ်တဲ့တင်တင်္ဂရာမြတ်စွာဘုရားပွင့်တော့ကလူတွေရဲ့တက်တန်းဟာပြောရလို့ရှိရင်ဟိုဘုရားပွင့်တဲ့ကာလဆိုတာဒီတသိန်းရဲ့အထက်အသက်တွေတက်နေရင်လည်းမပွင့်ဘူးတရားရဲ့အသက်တွေယော့နေရင်လည်းမပွင့်ဘူးအဲ့တော့အန္တရာဆုတ်ကတ်မှာပွင့်တယ်ပေါ့ဗျာတက်ကတ်မှာမပွင့်ဘူးအဲ့တော့ဒီဆုတ်ကတ်ဆုတ်လာတဲ့အခါမှာအသက်တန်းကဘယ်လောက်လဲဆိုတရားတန်းအဲ့တသိန်းတန်းအဲ့ဒီအသက်တသိန်းတန်းမှာအဲတင်္ဂရာမြတ်စွာဘုရားအလောင်းဟာအဲအဲ့မှာဖွားမြင်လာတယ်ပေါ့ဒီပြောမယ်ဆိုရင်ဘလောက်ဖြည့်ခဲ့တယ်လဲဆိုရင်တင်္ဂရာဘုရားအလောင်းဟာ16တင်ချီနဲ့ကဘာတသိဖြည့်ခဲ့တယ်နော်ဒါဆိုတွေ့လို့ရပြီလေ4တင်ချီကဘာတသိကပညာတိကဘုရားအလောင်း8တင်ချီကဘာတသိကတရရီကဘုရားအလောင်း16တင်ချီကဘာတသိကဝရိယတိကဘုရားအလောင်းတို့တော့ပြောရမှာဆိုတော့တင်္ဂရာမြတ်စွာဘုရားသည်အဝရိယတိကဘုရားလောင်း16တင်ချေကဘာတသိန်းဖြည့်ပြီးတော့နောက်ဆုံးဘဝမှာတုတိတာနတ်ပြည်ကနေပြီးတော့လူပြည်ရောက်ပါတယ်လူပြည်ရောက်တဲ့အခါမှာ
ဒီပုပ္ပဝတိမြို့ပေါ့နော်ပုပ္ပဝတိမြို့သူဏ္ဍမင်းကြီးရဲ့အဲတောင်ညာဆန်တေဝီသူဏ္ဍမီဘုရားကြီးဝမ်းကြအတိုင်းမှာပြည်တန်နေနေတယ်ဆယ်လာပြည်တယ်ဖွားတယ်နော်အလောင်းတော်အဲတနင်္ဂရာမင်းသားပေါ့အဲအဲ့ဒါကိုဖွားပြီးတဲ့နောက်မှာအဲထုံးစံအတိုင်းဒီနေ့ဆန္ဒတွေပါထားလိုက်ပါတော့အဲဘုန်းကြီးတို့အနှစ်ပေါင်းအဲ1000ဒီနေ့စီစဉ်ဆန်အဲ့ဒါတနင်္ဂနွေမင်းသားဒီတော်ထွက်အဲဒုက္ခစရိယာကျင့်ဒုက္ခစရိယာတွေဘလောက်ကျင့်ခဲ့တယ်စားထဲမှာတော့9ရက်ကြာကျင့်နေတယ်နော်အဲတချို့ပြောတာလေးနဲ့မတူတာတော့ရှိတယ်ထားရတော့9ရက်ကြာကျင့်ပြီးတော့မဟာဘောဓိကပါလဲဇယီးပြန်အဲအဲ့ဒီအောက်မှာဘုန်းကြီးတို့ဖျားဖြစ်တယ်အဲ့ဒီတော့ကဘုန်းကြီးတို့ရဲ့ဂေါရမမြတ်စွာဘုရားကိုအဲပြောရလို့ရှိရင်မရှိခဲ့ဘူးလားလို့မေးရင်တော့ရှိခဲ့မှာပဲနော်ရှိခဲ့မှာပဲဒါပေမဲ့လို့အဲ့တုန်းကရှိခဲ့တယ်ဆိုတဲ့အခါကတော့ဟိုဖျားဖြစ်ဖို့ဗျာဒိတ်အရာမတိချသေးဘူးပေါ့နော်ဂေါတမဘုရားသောဘုရားအလောင်းသည်တန်ခနာဘုရားကိုဖူးခဲ့တယ်ထိုဘုရားရှင်ရဲ့ထာမှာလွန်လွန်ကဲကဲဖြစ်တဲ့ကုသိုလ်ကောင်းမှုတွေပြုပါတယ်အဲပြုပြီးတော့ဘုရားဆုတွေပန်ခဲ့ပါတယ်အဲနော်ဒါပေမဲ့လို့တန်ခနာဘုရားကနိယတဗျာဒိတ်ကိုတော့အဲမပေးခဲ့သေးပါဘူးပေါ့နော်ကောရမဘုရားအလောင်းဒီအဲ့ဒီရာနေစုတည်ပြီးတော့ဒါနတ်ပြည်တွေမှာဖြစ်ခဲ့မှာပေါ့အဲဒါကတော့ဗောနော်တခါတင်းတင်းကြာဘုရားဒီလူရည်ရဲ့တက်တန်းတသိန်းနှမ်းမှာပွင့်တာဆိုတော့အဲ့ဒါတတ္တဝါတွေကိုချီချွတ်ပြီးတော့အဲမြောက်ဆန်းဒီပြိနေပါဆန်သွားခဲ့ပါတယ်ဗောနော်ဒါတင်းတင်းကြာမြတ်စွာဘုရားတော့တဏင်ကရောမဟာတေဇောတတ္တနံဟိတမာဝဟောနော်မဟံတိရတာဝန္တိသောမိတေတုဇယံစီနောဒါကဒီဘုန်းကြီးတို့အလုံးကြားဘူးပါတယ်ဒီဥပါဒတန်တိဆိုတာထိုဥပါဒတန်တိကြားမှာကြားတဲ့အခါကျတော့ဒီဖရာတွေကိုပူဇော်ပြီးလို့ရှိရင်အဲစုလေးတွေတောင်းတာပေါ့အခုလည်းပဲတနင်္ဂရောမဟာတေဆိုတာတတနာဟိတမာဝဟောမဟံတိရတာမဟံမဟံတိရတာဝန္တိမဟံတိရတာဝန္တိအဲသောမိတေတုဇယံစီနောပေါ့တဏင်္ဂရောမဟာဝီရောဟိုမှာတော့နည်းနည်းလေးပါဠိမတူဘူးတဏင်္ဂရောမဟာဝီရောတဗ္ဗလောကာနုကံပကောဝန္တတန္တာရကမနောတဗ္ဗကာမတတောတတာအဲတချို့ဆရာတော်တွေကြတော့တဏင်္ဂရောမဟာတေဇောတတ္တနာဟိတမာဝဟောမဟံတိရတာဝန္တိသောမိတေတုဇယံစီနောအဲတော့ဥပါဒတန်တိတဲ့ပါတာကတော့တဏင်္ဂရောမဟာဝီရောတဗ္ဗလောကနုကမ္မကောဝန္တတန်တာရကမ္မနောတဗ္ဗကာမတရောတရာတဏင်္ဂရာမြတ်စွာဘုရားသည်ကြီးမြတ်သောလုံလဝရိယရှိတော်မူ၏ခတ်သိမ့်သောလူနာပြမတော်ဘာတို့ကိုအစဉ်တနာတော်မူ၏တန်လျာဝတ်၌ဖြစ်စေတတ်သောတဏှာကိုထွေးအံစွန့်ပယ်တော်မူ၏ခါသိန်းသောအလိုဆန္ဒကိုအခါခါသိန်းပေးတော်မူ၏အဲ့ဒါလို့ ਨੇ ဒါတင်းတင်းကရာမြတ်စွာဘုရားကိုပူဇော်ထားတာပါပါတယ်တဗ္ဗာပိပုတဗ္ဗာဝိတုတဗ္ဗာတိဝကရုတ်တမောတဗ္ဗာတဝပရိခိနောတထာတုထိန်ကရောတုနောဘုံသုံးပါး၌ဖြစ်သောခါသိန်းသောတရားကိုလွှမ်းမိုးတော်မူနိုင်၏ဘုံလေးပါး၌ဖြစ်သောခါသိန်းသောတရားကိုသိမြင်တော်မူ၏ခါသိန်းသောလူမဲနာမည်ပြမမင်းတို့ဆရာမည်ဖြစ်တော်မူ၏ခါသိန်းသောအာတော်တရားလေးပါကုန်ခန်းတော်မူ၏ထိုတနင်္ဂရာမြတ်စွာဘုရားကိုကြည်ညိုမြန်တို့လက်စုံမိုး၍ရှိခိုးပါ၏ရှင်ဗျာထိုတနင်္ဂရာမြတ်စွာဘုရားသည်တရာတုထင်ကရောတုနောအချင်းတို့တို့အားအခခသိန်းကိုစိတ်နှင့်ပြချမ်းသာခြင်းကိုပြုတော်မူပါဖေယအဲဒါကတော့ဥပါဒတန်တိကျမ်းမှာတနင်္ဂရာဘုရားနဲ့ပတ်သက်ပြီးတော့ဒါဘုန်းကြီးတို့เออชิโคไล่ตาบ่เออโทตินนิงกราญัสสวาพยาเลยเวดายุคนันขันธารู้เยสภาวะอไตมาเวตะตันซีได้อาคามาเอตินนิงกราญัสสวาพยาเลยเวปรินิพพานสัมมาเรไอ้นี่มาบาฤดอสาฤได้อ่ะมาป่าอูแล้วส่วนหาเอกาตาวกะบดุแลเถระบดุเถรีบดุอุปัฏฐกะอลุจุยะบดุฤดาฤดอพ่อญีโตบ่รู้เองเนี่ยมาพอพยาทาเจไม่ရှိပါဘူးเอบาฤดอป่าแล้วส่วนพยาเยญัญโณกะအတောင်80နော်ဘုရားရဲ့ညံတော်ကအတောင်80ရောင်ကြီးတော်က3ယူဇနာတိုင်အောင်ပြန့်နေသက်တော်သက်တန်းကဘယ်လောက်နေသွားလဲတသိန်းတန်းဆိုတော့8000နေသွားရတာပေါ့အဲ8000နေပြီးတော့
တတဝါတွေကိုတရားရေးအေးတိုက်ဆွေးပြီးတာနဲ့ပရိနိဗ္ဗာန်ဝင်ဆံခဲ့ပါတယ်ဒါကတော့ဘုန်းကြီးတို့နှစ်ချက်ရှိစုအောင်တော်မူဖရာဘုရားဝင်များဒီနေ့အစာလေးစားခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီနေ့အလုံးစွမ်းအလို့ရှင်ဦးအောင်မင်းတော်တင်တင်းသားတွေတမိတွေမိသားစုတွေအားလုံးဘေးကင်းရန်ကိုကြမ်းမချမ်းသာအောင်မြင်ကြပါစေတခါဘုန်းကြီးတို့ဓမ္မကြီးတော်ဆောရှင်နဲ့တကွဆရာတော်ဗာရဏကုဏ္ဏညာရဲ့ဆွေတော်မျိုးတော်ဒီအဲမေတော်ကြီးတော်ကလမရဲ့အဲသားတွေတမိတွေမိတွေအားလုံးဆွေတော်မျိုးတော်များလည်းပဲဘေးကင်းရန်ကိုကြမ်းမချမ်းသာအောင်မြင်ကြပါစေဘုန်းကြီးပြုတဲ့ကုသိုလ်ကောင်းမှုကိုနတ်မြတ်နတ်ကောင်းနတ်ပေါင်းနဲ့တကွတရားနာမင်းအဲယမမင်းတို့အားလည်းအများပေးပါအားလုံးများချမ်းသာပါစေဤတရားနာယူနေကြတဲ့ကုသိုလ်ရှင်များနဲ့ကမြန်မာနိုင်ငံသားအားလုံးဘေးကင်းရန်ကိုကြားမှာချမ်းသာကြပါစေ။